โอเคเจ้าเราคือยานิคุมยูดาเอ็นนี่เนี่ยเราดูดีวินโดว์เอชพีที่มันเดินนี่อยู่เจ้าพรีเซนเทชันเราไปเจอมาเลยรามาเราดูดีวินโดว์ที่นั่นนี่อยู่ตัวโมบิลเลตุยจะจัดพวกมันตัวมาปะเนาะเราดูดีวินโดว์ก็ยังเต็มบ่ยังต้องดรายเทอร์วินโดว์ก็เต็มบ่เนาะพอฟุ่นดรายเทอร์วินโดว์ก็เต็มไปแล้วเราดูบูสต์เต็มเลยอยู่ยังเช่นท่าอ่ะไหมเนาะบูสต์เต็มสุดาเบเดมาปาร์เลยเราไปอุทัยมาปาร์เลยไปอุทัยอะไรบูสต์เต็มเนี่ยมาดูเราเฟซบุ๊กโอ้เฟซบุ๊กดรายโก้ซีดีดีวีดีท่าไหมบ่เนาะว่าเรื่องนั้นเราดีซีดีดีวีดียานี่บูมาหมดเลยซีวีซีดีดีวีดียานี่บูมเองสุดเลยเฟซบุ๊กโอ้ท่าสแกมบุ๊กโอ้จ้าเราฮัตเตอร์ท่าเลยเนาะฮัตเตอร์ท่าเลยไปอุโก้วิมวินี่อะไรไม่รู้สิจ้าบ่จะชอบบริจาคเอฟทูจะชอบบริจาคเดลี่บ่เนาะอะไรอย่างเนี่ยบูซีกวนโอ้เปล่าหน้าไหมบูซีกวนโอ้เปล่าหน้าถ้าจะไม่เนาะบูซีกวนโอ้นับเด็ดเฟซบุ๊กทวายโก้ซีดีดีวีดีท่าไหมนับเด็ดฮัตเตอร์ทวายท่าไหมเอาล่ะท่าพี่รอคุยเรื่องเท่าไหมส่วนคุยเรื่องเก่าไหมฮัตเตอร์ว่าดีดีทวายท่าเรื่องเก่าไหมส่วนตัวอะไรเดียวออโต้แลนด์ไฟล์เนี่ยแต่ละพี่รอจาโร่บูฟลอนซีดีสูบีเมลเลยไหมบูฟลอนซีดีเพื่ออันนี้กี่เสียงจะมาตัวเซสงาสักแค่เมลเลยไหมบ่อะไรมาบูฟลอนซีดีเมกเรียอันดาวเข้าเลยก่อนเนาะส่วนจาโร่ဒီခွေတရဖိုင်ကိုဖတ်တဲ့အစင်ရောက်သွားမယ်ဖတ်ပြီးတော့တော်လေးကြားတဲ့ခါမှာဒီ partition ပိုင်းနဲ့နေရာလေးကိုရောက်လာမယ် partition ပိုင်းနဲ့နေရာလေးမှာကျွန်တော်တို့ကဒီ create ဆိုတဲ့ c လေးကိုနှိပ်မယ်เนาะ create c လေးကိုနှိပ်ပြီးတော့ header site ကိုလာပြနေတယ်လာပြတဲ့အချိန်မှာ collision နဲ့ site ကိုဟိုရိုက်ထည့်ပြီးတော့ကျွန်တော် enter ခေါက်မယ်ပေါ့เนาะအဲ့ဒီမှာကျွန်တော်တို့ဥပမာ header gate 500 gate ဆို500 gate ဆိုကျွန်တော်တို့ဘယ်လိုပြိုင်းမလဲဆိုတော့အဲ CO 100ဒီ200ဤ200ပေါ့เนาะအဲ100 200 200အဲ့လိုလေးပိုင်းမယ်ပေါ့เนาะအဲ့ဒီကျွန်တော်တို့ဒီ create ဆိုတဲ့ under လေးကိုခေါ်လိုက်မယ်ဆိုရင်အဲ့ဒီပိုင်းလေးอ่ะပိုင်းပြီးသားဖြစ်သွားမယ်တို့ကနောက်ထပ် under ခေါ်လိုက်မယ်ဆိုရင်သူက format ချပြီးသားဖြစ်သွားမယ်ပေါ့เนาะဒီ format ကို format ကချာနေနေမျိုးရှိပါတယ်ဒီဟို good format နဲ့ပုံမှန် format ပေါ့เนาะငါသာပြင်ကျွန်တော်တို့က good format ပဲချာပါမယ်ဟိုပုံမှန် format ကြီးอ่ะအဲကြာပါတယ်ကြာလဲကြာတယ်ဟက်လေးဟက်တယ်လဲနားတယ်ပေါ့เนาะလကုဖော်မနဲ့ချမယ်အဲ့ဒီမှာဖော်မချပြီးရင်ကျွန်တော်တို့ CDVD ကလေးက Windows တွေလိုအပ်တဲ့ file တွေကိုအဲသူစဉ်းစား copy ကုလိုက်မယ် copy ကုတဲ့နေရာမှာပြောချင်တာကဒီ driver .cat ဆိုတဲ့နေရာလေးရောက်ရင်နည်းနည်းကြာလိုက်မယ်အလားလေးကိုနည်းနည်းစိတ်ရှည်ပြီးစောင့်ပေးအောင်နော်အဲ့ဒါဒါကို driver .cat ကြာနေတယ်ရက်နေတယ်ထင်ပါဆိုလို့ driver .cat ကအတော်လေးကိုခေါ်ယူရတယ်အဲနောက်တစ်ခါအဲ့ဒီ final copy ကုပြီးတဲ့နောက်မှာသူကဘာလုပ်လဲဆိုတော့ဒီ your computer were boot 11 second နဲ့ဒီ second တင်ခဲ့တော့ဒီမှာ set ကို reset ချမယ်တဲ့ကိုကသူဘာမှမနေရင်သူကသူဒီအနီးတန်းလေးပြီးသွားရင် reset ချလိုက်မယ်ကိုကလော်ဒီချနေတယ်ဆိုရင်အဲ့ဒီချိန်မှာ under clock ပြလိုက်နော် under clock ပြလိုက်ရင် set reset ချလာမယ် reset resetting computer လို့လည်းပြောနေမယ်ပြီးနောက်တစ်ခါပြန်တက်လာတဲ့ခါမှာအဲကျွန်တော်တို့ကဒီ graphical user interface ဒီ GUI အဆင့်ရောက်သွားပြီဒီအယောင်လေးစလုံးနေနဲ့ဖြစ်သွားပြီပေါ့နော်အဲ့ဒီမှာလဲကျွန်တော်တို့ဒီအချိန်လေးပြလာမယ် prepare installation ရတဲ့အချိန်လေးပြလာမယ်အောက်မှာဆိုရင်ဒါ installing device ဆိုပြီးတော့ဒီအဆင့်ရောက် program bar လေးကပြနေမယ်အဲ့ဒါလေးလဲဒီတိုင်းလေးတော့သူစောင့်ပြီးတော့လိုအပ်တဲ့ information တွေတောင်းရင်တဲ့အခါမှာတော့သူ dialogue တွေနဲ့တောင်းမယ်ကုသတာကုမနာနှိမ့်ပါပေးမှလဲပေါ့မပေးကိုကသူမပေးခြင်းပဲနဲ့သူ့ရဲ့ default နှိမ့်တိုင်းထားမယ်လဲရတယ်ဒီတော့မှ admin administrator password နဲ့ common password ဆိုတောင်းနေဒါတော့ဒါ window ရဲ့ admin password ပေါ့နော်ပြီးခြင်းလည်းပြီးမပြီးခြင်းလည်းရပါတယ် customer ရဲ့ set ဆိုတော့မပြီးပါနဲ့ကိုယ့် set ကိုစင်တော့ကိုကြိုက်တယ်လို့ပြီးပေါ့နော်ပြီးရင်တော့ပေါ်နေအောင်တူအောင်ပြီးပေါ့ပြီးရင် date နှိပ်မယ်နောက်တစ်ခါကျွန်တော် time zone time zone ဆိုတဲ့နေရာမှာကျွန်တော်တို့ကဒီဟာရန်ကုန်ပေါ့နော်ရန်ကုန်ဟာကျွန်တော်ရွေးမယ်6:30ဖြစ်တယ်เนาะအဲ GND 6:30အဲရန်ကုန်မြန်မာကိုရွေးမယ်အဲနောက်ကဒါကုနာ name ကိုပါပေးမှာလဲ organization အဖွဲ့အစည်းနံပါတ်ပါပေးမှာလဲအစင်းစင်းတို့ပေးလိုက်ပါရပါတယ် name စပါနောက်ကဒါ password key ပေါ့เนาะနောက်တော့ BBA VAGYYYBKGRVGHSMV4J အခုရေးထားတဲ့ password လေးနဲ့ရိုက်ထည့်လိုက်မယ်နောက်ကဒါ network setting network setting ကတို့ window တွေရောက်မှစိတ်ကြိုက်ပြင်မယ်လေခုတော့ type key setting နဲ့ပဲရွေးပြီးတော့ next name ပေါ့เนาะနောက်တစ်ခုကကျတော့ဒါ work group အကဲ network computer ဆိုတော့ network ရဲ့ work group ကိုထည့်ပေါ့เนาะဘာမှမဖြစ်ဘူးဆိုရင်တော့သူ့တိုင်းလေးပဲထားပြီး next name ပဲအဲ့လိုပဲ set ရအောင် program လေးပါလေးပြအောင်ကျွန်တော်စောင့်မယ်
ဆောင်ပြီးရင်သူကဒီကုနာလူဆက်ကြတယ်ကြပြီးသူပြန်တက်လာလိမ့်မယ်ပြန်တက်လာပြီးရင်ဒီရဲ့ကုနာကိုဟို graphic ပေါ်ပေါ်ဖို့ခဏလေး please wait ဆိုပြီးဆောင်ခိုင်းတယ်ဟုတ်ပြီကျွန်တော်တို့ဒီရဲ့ဒီပြတဲ့ display setting ကိုမြင်ရလားတဲ့ဒီတိုင်းမလို့မြင်ရတယ်မြင်ရတယ်ဆို okay နေပဲနောက်တစ်ခါ okay ထက်နေပဲအဲဆိုရင်ဒီမြင်ရတဲ့ resolution လေးနဲ့တက်လာပဲခုက welcome to microsoft windows နဲ့ next next ပါနောက်တစ်ခါတော့အမှန်တော့ဒါnor right now ဆိုပြီးရွေးပြီး next next လည်းရပါတယ်အခုတော့ဒါ skip လုပ်လိုက်ပေါ့ thank you တဲ့ပြီးပါကျေးဇူးတင်ပါတယ်တဲ့ finish ကိုနေမယ်နော်အားပြီးညတော့ welcome ဆိုပြီးကျေးဇူးပါတယ်ဆိုပြီးရောက်လာတယ်အဲ့ဒါပြီးရင်အေးဟိုမက်ခရိုဆော့ဝင်းဒိုးတဲ့ကိုရောက်သွားပါပြီဒါဆိုရင်ဒါဝင်းဒိုး XP တင်ပြီးသွားပါပြီအဲ့ဒီညမှာချောချောချူချူမဖြစ်တဲ့နည်းတွေကဆိုတော့ဖိုင်ကူးနေတဲ့အချိန်မှာဝင်းဒိုးကွေတွေထပ်တောင်းတာတို့ဘာလို့ဆိုရင်ဒါ memory မကောင်းတာလည်းဖြစ်တတ်တယ်ခွေတကယ်မကောင်းတာလည်းဖြစ်တတ်တယ်ပေါ့နော်အကြေဟက်တစ်မကောင်းဘူးဆိုရင်လည်းဒီဖိုင်ကူးနေတဲ့အချိန်မှာဟိုရက်တတ်တယ် memory မကောင်းဘူးဆိုရင်တင်းရင်တန်းလိုက်နေတဲ့အပြာရောင် screen တွေကျတတ်တယ် CPU မကောင်းဘူးဘုံမကောင်းဘူးဆိုရင်ဒါအဲ graphical user interface တက်လာတဲ့ချိန်မှာဆက်မသွားဘဲနဲ့ရက်နေတတ်တယ်အဲ့လို error လေးတော့ရှိတယ် reset this ဆိုရင်တော့သိပ္ပံမတက်ဘူးပေါ့ဟောင်းနေတဲ့ဆက်မသုံးတာကြတဲ့ဆက် window တင်မရတဲ့ဆက်ဆိုရင်တော့ဒါအတော်လေးကိုချော့တင်ရမယ်ပေါ့နော်အဲ့ဒီကမှကျွန်တော်တို့ဒီ error လေးကိုသူ့ရဲ့အစဉ်အဆက်တိုင်းဖြေရှင်းပြီးသွားမယ်စာအုပ်ထဲမှာလည်းပြထားပါတယ်စာအုပ်လေးလည်းပြန်ဖတ်ကြည့်ပေါ့နော်